Yeah, you know who you're right here. I mean motherfucking PG. You know what I'm saying, bitch. I ain't talking about sad shit. Let's get it, motherfucker. စောက်ချိုးမပြေတဲ့လူတချို့နဲ့ငါမိတ်ပြက်သွားတာတေကငါအတွက် fake ကက်တာတယောက်နဲ့တယောက်ပြန်တန်တစိတ်ကက်ကြမင်းတို့ကအိတ်ဖောင်းမှလူကိုစိတ်နဲ့ပြေးကက်တာလိန်တပတ်ထားနဲ့ဒါပြီးအားရှူတဲ့ဆရာကြီးများရောငါလီစာငါကိုလာပြီးမရှင်နဲ့ငါဘွားမှာငါကပြင်းပဲအဲ့လိုထင်နေရင်တော့မြင်နေမှားမယ်ငါညီလေးအာယုံသိမ့်မနှောင်းနဲ့ site ကိုတွေပေါက်တင်ရဲ့တူတူမတောင်းနဲ့ sorry နဲ့ဟီဟာဟာပြောပြီးငါတို့နဲ့လာရောရင်မင်းကိုငုံခိုင်းလိုက်မယ်ငါတို့ရဲ့ဘောပဲအပြောနဲ့အလုံးမညီတဲ့ကောင်လေးကိုလည်းဘောပဲရက်တော့ပြီးရှောင်းမဖောနဲ့မူးလိုက်ရင်အားချောင်းတာပါတဘောလဲစောက်ချိုးမပြေငါတို့နဲ့လာမရောနဲ့ ဟာရမအဲ့လိုမပြောနဲ့လေကွာ You know what I'm saying? That's it, that bullshit. Fuck, man. အားချောင်းတဲ့ကောင်တွေဒုတ်ကိုသာကုန်းစီ Hey yo motherfucker bro bitch ရှုံးပေါက်တာတွေသိမလုံးနဲ့ကြားလာ brother ချိုးတွေချိန်မုံတွေချလဲဝါနာပါရ rap guitar ကိုဆက်ပြီးလုံးနေမှာပဲကာတကာမုံတွေချပြီးကွဲပြဲနေပေမဲ့ဘတ်လူကိုမဆောက်ပေါင်းသွားမထူကဲချိုးတွေမိုက်ပြိုင်လူကဆောက်ပေါ်ထားနဲ့ရှောက်ပေါ်နေကြအဲ့ဒါမိုက်ယောဂဟာ My yoga ha. ဆောက်ပေါ်တွေမှုလို့တိတ်ပေါ်လာကြတာ privacy ပေါက်တဲ့ social media ခေတ်တန်းရှင်းနေလိုက်ရှာပြီးတာပေးတာမနဲ့တဲ့ပြည်သူတွေကအားပေးတော့လင်းမပြေပြီလို့ဒါတွေမအားနေတာတပြေးပြေးနေပညာဆိုင်ရာတီးလွယ်မှားလာ internet နဲ့ပြက်စီးပြီးရိုးရင်းသွားတွေးမမားစေဖို့ရှောက်သီးစေးပြားတွေဝယ်စားထားမင်းတို့ရထားကကလေးကလာဘေးစကားတွေနားရောက်ပြီးရှောက်ရွှီနေတဲ့စောက်စရာကြီးများရှော့ငါလီစာ social god တွေကိုစောက်ဖောင်းထူဖို့ red စာသားတွေတေချာစီထားကလေးလေးတို့လာပြီးကြည်ကြတဲ့ကောင်တွေစောက်ကွက်တွေကတီးချမငါ red တွေကြည်ကြတဲ့ပြောတဲ့သူတွေကိုတဲဆဲပလိုက်လီလာဒီစီဘငါကတီလိုမျိုး red ကြီးတွားမင်းတို့ကြိုက်တာ that fly ငါတို့က AC hockey ကိုနောက်တစ်တိုင်းထိုက်ဆိုင် that fly that's not that side မကြိုက်ရင်ချင်းကိုကူထားပိတ်လိုက်ကာယစာသားတွေ ever မြူးကြွခုခနာတွင်မင်းဖုံးပေါ်လူစုံဒီ fin like red sit like That's right ကာယစာသားတွေကြိုက်တဲ့ဆိုကောင်းကိုရမ်းလိုက် left right this in my flow time မကြိုက်ရင်လည်းဒိုးလိုက်ငါတို့ကလိုလိုက် shut the fuck up